သူ့ကိုမမေးမရနိုင်ခဲ့ဘော်ဒါတွေကပြောလာတဲ့မင်းကစိတ်တစားပါပဲငါရဲ့နှသမီးမင်းကတိတ်လှတာပဲငါ့ကိုထားပြီးတခြားတယောက်နဲ့အိတ်ဆက်တာအမြဲဒါဆိုငါတို့နှစ်ယောက်ရဲ့အတိတ်ကပါလေတိလိရက်နဲ့ခွင်းလို့နေလေဒါကိုမင်းကဖြစ်လို့မြင်တဲ့မုံတိုင်းပြီးရင်လေးပြေလာမယ့်နေ့ကိုစောက်လို့နေခဲ့စာအိတ်ရောက်လာလို့ဖွင့်ကကြီးမှမင်းတို့နှစ်ယောက်လက်ထပ်ပြီးတဲ့ငါရှင်တွေလည်းဟတ်ထက်ကွဲလို့မျက်ရည်လည်းရွှဲ့အစင်တန်းနေကြောက်ငါတို့နှစ်ယောက်ဝေးခဲ့ပြီးတဲ့ရွှေနဲ့ကြီးတန်ဖိုးရှင်းမတူတာတီးခဲ့ပြီးကွယ်မင်းတို့ရဲ့ဖိဆလေးကိုချီရင်ဘာမှမသိအောင်ငိုခဲ့မနှက်ဆိုမင်းတို့နှစ်ယောက်လက်ထပ်ပြီးတဲ့ဒီတညာထဲအပြတ်တန်ငိုမယ်ငါဖို့တန်ရောစင်နေရှိသေးလားတခါတည်းမြေမြုပ်ရှုံခဲ့မြေမြုပ်ရှုံခဲ့哪里乱了乱了乱了没长对没带我没那么难我了把你不搞得差不多要多骗你给得了吧路就把他给吧就一起那得现在要多没不我的一家不速到မတိအောင်တသိလေးပဲငိုမယ်ငါရဲ့ဘဝကြီးအခုကစလို့ပြိုလဲမိဘတွေမတိအောင်ခိုးပြကြမယ်ကိုတဲ့အခုတော့ခန်းမကြီးတဲ့ရောက်နေတာကဘဲကမိမပြိုလဲငါတို့နှစ်ယောက်သဘောထားမတူလို့လမ်းခွဲကြတာမဟုတ်ပဲအချစ်ကိုပတ်ဆက်နဲ့လဲသွားခဲ့တာတော်တယ်အရင်ကမင်းချောက်တွေးရင်တချင်းနေရင်းနေရရင်ပျော်တယ်တချင်းကငါရဲ့အရင်ကြီးဆုံးတော့ဖို့ပဲရောက်မင်းပြီးမှရှိနေခဲ့တဲ့ငါကအမှိုက်စပါဟာငါကိုမကြည့်နဲ့အဝေးဆုံးကိုသွားလိုက်ပါကွာအနုနာခံပြီးချစ်ခဲ့မိတဲ့ငါကငါပဲတနာလိုက်တာဟာတကယ်ပြောတာတော့ပြန်မလာနဲ့စောက်ခွက်တွေပဲဖြဲ့ရိုက်မှာပါအင်းအားရှိသလောက်တော့ဒေါသတွေခဲထားတာငါငါကြတော့ရိုးများတဲ့ချီးခါတဲ့ပြောပြီးတထေးသားကိုရွေးသွားတာလားရွေးသွားတာကွာငါလေးလွမ်းလုံးလုံးလွမ်းလုံးလုံးမင်းချောင်းတွေမိတိုင်းငုံမဲငါမနာဝလုံးပတ်ပတ်ကန်ချာဗီဒီယိုတော့ဖြစ်နေကေတလာပါလို့ပြောမထွက်ခဲ့ပါပြောရစ်ချင်တဲ့ချင်နာရတော့မိဘဝလေးဤကြမှုစွတောင်းပြီးတဲ့ကလေးYo y